Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြောပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page not allowed to addresser ဖြစ်မှာ post အပိုင်းမှာ register ဖြစ်နေတယ်ပြီးလို့ရှိရင်ဒီ page owner ကိုလည်းမသိနားမလဲပဲねဒီဘက်မှာ request ပြုတင်ပြီးတော့တဲ့ခင်မှာ request ပြုတဲ့ main menu ဖြစ်နေတယ်ထပ်ပြီးမှ request ပြုလည်းတင်လို့မရဘူးဖြစ်နေဒီ error လေးကို step by step လုပ်ပြီးဖြေရှင်းဖို့ရှိနေပတ်သက်ပြီးကျွန်တော်ပြပြပေးမယ်အရင်ဆုံးကျွန်တော်ပြပြပေးမှာတော့ကျွန်တော် page က register ဖြစ်တဲ့ခဲ့တဲ့ page not allowed to addresser ဖြစ်တဲ့ခဲ့တဲ့ကျွန်တော်ဒီဘက်မှာ request ပြုမတင်မယ်နဲ့အရင်ဆုံးကျွန်တော် page ကိုစစ်စစ်ပါဘယ် post ဘယ် content တင်လိုက်တဲ့အတွက်ကျွန်တော် content register ဖြစ်တဲ့ခဲ့တဲ့ဘယ် content ကျွန်တော် boost လုပ်တဲ့အခါမှာ register ဖြစ်တဲ့ခဲ့တဲ့အဲ့ဒီ content အဲ့ဒီ post ကိုဖြတ်ပြီးမှပြီးလို့ရှိရင် Facebook page ရဲ့ policy နဲ့ထိခိုက်နိုင်တဲ့ post လေးတွေအားလုံးဖြတ်ပြီးမှတန်ရှင်းတရက်တော့ခဲ့ပြီးဆိုရင်အရင်ဆုံးကျွန်တော်ဒီ page မှာရှိတဲ့ admin account တစ်ကောင်ကိုကျွန်တော် ID တော့တင်ရတယ် ID တင်တဲ့အခါဒီလိုမျိုးအစိမ်းအောင်ပြတော့ခဲ့ပြီးဆိုရင် add ID တော့တင်ရတယ်add ID ဘက်မှာလည်းအစိမ်းအောင်ပြတော့ခဲ့ပြီးဆိုမှလည်းအဲ့ဒါမှကျွန်တော်ဒီနေ့မှာ request ပြုလာပြီးတင်လို့ရတယ်ဒီ page owner မသိနားမလဲပဲနဲ့ ID မတင်ဘဲနဲ့ request ပြုတင်ပြီးသွားတဲ့ခါမှာဒီလိုလေး error တက်တော့ခဲ့တယ်တချို့ဆိုရင်ဒီနေ့မှာ ID fail ဆိုပြီးဖြစ်တော့ခဲ့တယ်တချို့ဆိုရင် addresser access permanently registered ဆိုမှ final decision ဖြစ်တော့ခဲ့တဲ့အတွက်ကျွန်တော်အတူတူဆက်လို့ရတယ်ဒီ error တော့ဖြစ်တော့ခဲ့ပြီဒီ error အကောင်းဆုံးဖြစ်အောင်ဘယ်လိုပြပြင်သွားရမလဲငကိုအတိုင်းပြန်မှာ post ဖြစ်အောင်ဘယ်လိုလုပ်သွားရမလဲဆိုပြီးဒီဗီဒီယိုမှာအားလုံး step by step လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီ page owner ရဲ့အခြားသောနေရာမှာ service အများကြီး app ပြီးမှကျွန်တော်စီရောက်လာတဲ့အတွက်ကျွန်တော်အထူးဒီ page ကိုကောင်းအောင်ကျွန်တော်တခြားလေးစူးစမ်းပြီးလုပ်ပြလိုက်ပါမယ်အဲ့အတွက်ကျွန်တော်ဒီမှာ request ပြုတင်မှုဆိုရင်ဒီနေရာဒါလိုက်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ user တစ်ချက်နေပြီးကျွန်တော်နည်းနည်းအောက်ဆင်တာမှာ addresser policy ရွေးပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာ wala တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင် request ပြုတင်ရမှာစာသားတစ်ချက်ရေးပြီးသွားမယ်ကျွန်တော် page ကဘာကြောင့်ဒီ error မျိုးဖြစ်တော့ခဲ့လဲဘာကြောင့်ကျွန်တော်ထည့်ပြီးမှ request ပြုတင်လို့မရတဲ့အကြောင်းနဲ့ပတ်သက်တခြားလေး explain လုပ်ပြီးသွားမယ်အတွက်ကြောင့်မို့အဲ့ဒီစာသားကျွန်တော်အားလုံးအစင်လုပ်ပြီးထားတာရှိတဲ့အတွက်အဲ့စာသားကျွန်တော်တစ်ချက် copy လုပ်ပါမယ်အဲ့အတွက်ကျွန်တော်ဒီနေရာတစ်ချက်လာမှာကျွန်တော်ဒီ user တစ်ချက် copy ပို့ပြီးထည့်မယ်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်ဒီ page ID ကျွန်တော်တစ်ချက်ထည့်ရပါမယ်အဲ့အတွက်ကျွန်တော်ဒီမှာအားလုံးအစင်လုပ်ပြီးထည့်ထားပြီးသားရှိတဲ့အတွက်ကျွန်တော်ဒီ user လေးပဲတစ်ချက် copy ပို့လိုက်ပါမယ်ပြီးလို့ရှိရင်အခုနဲ့နေရာတစ်ချက်ပြန်သွားမှာ page လို့ထည့်မယ်နောက်တစ်ခုကကျွန်တော်ဒီမှာဆိုရင်ဒီဥစ္စာကျွန်တော် screenshot ရိုက်ပြီးထည့်ရမယ့်အတွက်ကြောင့်မို့ကျွန်တော် screenshot ဆွဲထားပြီးသားရှိတဲ့အတွက်ကြောင့်တစ်ခါတည်းယူပြီးထည့်လိုက်ပါမယ်ဒီဥစ္စာလေးပါနော်ဟုတ်ဒီဥစ္စာလေးပြီး open ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာ send ဆိုတာပို့လိုက်ပါမယ်ဒီ setup ပို့လို့ပြီးသားဖြစ်ပြီးကျွန်တော်ဒီဥစ္စာတစ်ချက် okay နေပြီးမှကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့ ID တစ်ချက် copy ပို့မှကျွန်တော်ဒီနားတစ်ချက်လာပြီးမှဒီမှာ page လို့ထည့်မယ်ကျွန်တော်ဒီမှာ page ရဲ့ URL ထည့်လိုက်ရတယ် page ရဲ့ username ထည့်လိုက်ရတယ် page ID ထည့်လိုက်ရတယ်အားလုံးအတူတူဖြစ်ပါနော်ပြီးလို့ရှိရင်လည်းကျွန်တော်ဒီ server လေးတစ်ချက် copy ပို့ပြီးထည့်သွားရပါမယ်ကျွန်တော်ဒီမှာဆိုလို့ရှိရင် page ID အားလုံးထည့်ထားရပြီးအခုနောက်အတိုင်းဒီကျွန်တော် screenshot တစ်ခုကျွန်တော်ယူထည့်ရပါမယ်အဲ့အတွက်ကျွန်တော် screenshot တစ်ချက်နေပြီးမှ open နေပြီးမှကျွန်တော်ဒီမှာခဏလေးစောင့်မယ်ပြီးရင်ကျွန်တော် send ဆိုတာနေပြီးပြလိုက်ပါမယ်ဒါကြောင့်ကျွန်တော် video short အနေနဲ့ကျွန်တော်ပြပြပေးတယ်ကျွန်တော် video တင်တဲ့အခါမှာ10မိနစ်15မိနစ်ဖြစ်တော့ဖြစ်တယ်အားလုံးက short video လုပ်ပြီးအပိုင်းလုပ်ပြီးတင်ပြီးတော့ပြောတဲ့အတွက်ဒါကြတော့ဒုတိယအပိုင်းဖြစ်ပါတယ်ကျွန်တော် request ပြုတင်ဖို့တင်နေပတ်သက်ပြီးပါတော့ပထမအပိုင်းမှာဆိုရင်ကျွန်တော်ဒီ page ဒီပုံနဲ့ကျွန်တော် service လာ add ဆိုရင်ကျွန်တော်ဒီ page ကိုဘာမှမလုပ်ဘဲနဲ့အရင်ဆုံးဒီ page မှာတင်ထားတဲ့ content ဒီ page မှာဘယ် content boost လုပ်တဲ့အခါမှာဘယ် content မှာတော့ register ဖြစ်တတ်ခဲ့တယ်ဘယ် content မှာတော့ error report ထိတတ်ခဲ့တယ်အဲ့ဒီ content ကျွန်တော်တစ်ချက် share ပြီးမှအဲ့ဒီ content တစ်ချက်ဖြတ်တယ်ဖြတ်လို့ပြီးသားခဲ့ပြီးဆိုမှတိုင်ကျွန်တော်ဒီ ID အောင်ထားတဲ့ကျွန်တော် Facebook account နဲ့ဒီ add ID အောင်ထားတဲ့ကျွန်တော် Facebook account နဲ့ request review တင်ပေးရဖြစ်ပါတယ်အခုလိုမျိုး request review တင်ပေးတော့ခဲ့ပြီးဆိုရင်ဒီဥစ္စာသိမကြခင်မှာတစ်ပတ်နှစ်ပတ်အတွင်းဒီဥစ္စာပျောက်ပြီးမှကျွန်တော်ဒီဘက်မှာ request review တင်တဲ့ option နဲ့ပေါ်လာမယ်အဲ့ဒီ request review တင်တဲ့ option နဲ့ပေါ်လာခဲ့ပြီးဆိုကျွန်တော်တို့ဒီဥစ္စာတစ်ချက်ပြန် request review နေပြီးသွားမယ်ဆိုလို့ရှိရင်ကျွန်တော်ဥစ္စာနိုင်ဝက်အတွင်းဒါမှမဟုတ်လို့ရှိရင်တနိုင်ခွဲနိုင်နှစ်ပတ်အတွင်းတစ်ခါတည်းပြန် approve ဖြစ်ပြီးလာမယ်ငကိုတိုင်းပြန်မှာ boost လုပ်လို့ရတော့ခဲ့မှာပေါ့နော်ဒီပုံစံလေးတွေဖြစ်ပါတယ်နောက်တစ်ခါ request review တင်တဲ့အခါမှာလည်းကျွန်တော် video short video လုပ်ပြီးကျွန်တော်တင်ပေးမယ်ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးမသိနားမလဲရှိရင်အောက်က Viber နဲ့မှတစ်ဆင့် contact လုပ်မှမြင်နိုင်တယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်